ကဲဆရာတို့ဒီနေ့ဒီ microbit မှာပါတဲ့ button A နဲ့ B ကိုသုံးပြီးတော့ microbit တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ကျင်းနှန်းလေးတွေပို့ကြည့်အောင် Morse code လေးတွေစမ်းသပ်ပြီးတော့ပို့ကြည့်အောင်ပထမဆုံး microbit တွေချိတ်ဖို့အတွက် group number တစ်ခုပေးပါမယ်အဲ့ group number ကတော့ကိုကြိုက်တဲ့ number ပေးလို့ရပါတယ်နံပါတ်ပေးလိုက်လို့ရှိရင်အဲ့ဒီ number အလိုက်လာချိတ်လို့ရမှာဖြစ်ပါတယ်နံပါတ်တူတဲ့ group တွေကနံပါတ်တူတဲ့လူအချင်းချင်း data အပို့ယူပြုလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့လောတဲ့ radio group လေးကို number 7ဆိုပြီးထားလိုက်ပါမယ်ဒါပြောလို့ရှိရင် button နှိပ်လို့ရှိရင်အတန်တူနဲ့အတန်ရှိdata လေးတွေပို့ပြပါမယ်အဲ့တော့ input မှာဒီ button press လုပ်တဲ့ကောင်လေးကိုရွေးပါမယ်အဲ့တော့ဒီမှာ button ကို A နဲ့ button B နဲ့ဆိုပြီးတော့ button တစ်ခုပေါ်လာပါလိမ့်မယ်အဲ့ဒီမှာအတန်နဲ့ရောသင်္ကေတနဲ့ရောပို့ပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ button A ကို press နှိပ်လိုက်မယ်ဆိုလို့ရှိရင်အတန်တူရဲ့သင်္ကေတလေးပေါ့ဒီမှာတော့အဆက်ကလေးကိုကျွန်တော်ပြလိုက်ပါမယ်အဲ့တော့ button B ကိုနှိပ်ရင်တော့ကျွန်တော်တို့ကဒီသင်္ကေတလေးကိုပြမှာဖြစ်ပါတယ်အဲ့တော့ဘာနဲ့ပို့ရမလဲဆိုတော့ကျွန်တော်တို့ဒီကောင်လေးကိုရေဒီယိုနဲ့ပို့ရမှာဖြစ်တဲ့အတွက်ကြောင့်ရေဒီယိုမှာကျွန်တော်တို့က0နဲ့1ဆိုပြီးတော့ဒီကိန်းဂဏန်းလေးတွေနဲ့ပို့ပေးရမှာဖြစ်ပါတယ်အဲ့တော့အတန်တူကိုကျွန်တော်တို့က0နဲ့ကိုစားပြုပြီးတော့ဟိုဘက်ကိုပို့တဲ့ချိန်မှာအတန်ရှည်ကိုတော့1နဲ့ကိုစားပြုပါမယ်တကယ်ပို့လိုက်မှာဒီအတုံးလေးတွေသင်္ကေတလေးတွေပို့လိုက်မှာမဟုတ်ပါဘူးတကယ်ပို့လိုက်မှာ0နဲ့1ကိုပဲပို့ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ B ကအတန်ရှည်ဟလာအတန်ရှည်ကိုကိုစားပြုမယ် A ကအတန်တူကိုစားပြုမယ်သင်္ကေတဒီမှာအတူနဲ့အရှည်အဲ့တော့ဒီသင်္ကေတလေးတစ်ခုမှာအတန်တူကအတန်တန်ထွက်တယ်ဆိုလို့ရှိရင်ဒီအတန်ရှည်လေးကအတန်တူသုံးခုသာရှိတာကိုဒီမှာတွေ့ရမှာဖြစ်တယ်အဲ့ဒီအတန်တိုင်းထွက်အောင်လို့အတန်လေးလည်းပို့ကြည့်အောင်ဒီ music ထဲကနေပြီးတော့ play လုပ်ကြည့်အောင်အဲ့တော့ B button လေးကိုအရင်စမ်းကြည့်အောင်အဲ့တော့B button လေးကိုအရင်စမ်းကြည့်အောင်ဒါဆိုအတန်ရှည်လို့ဒီကောင်ယူဆလိုက်မယ် 1B ကိုအတန်ရှည်ဆိုလို့ရှိရင် 1B ရဲ့3ပုံတစ်ပုံဒီမှာတော့မရှိတဲ့ခါကျတော့ထားပါတော့သူ့တဝက်ပဲထားလိုက်ပါမယ်ဒါအတန်တူလေးလို့ထားလိုက်ပါအဲ့တော့အခုပြန်ဆမ်းမယ်ဆိုရင်အဲ့အတန်လေးကို play လုပ်ပြီးသွားတဲ့အချိန်မှာ LED လေးကိုဖျောက်ဖို့လိုပါမယ်ဒါကြောင့်အတန်ကိုအနောက်မှာထားပါမယ်ပုံအရင်ပြမယ်အတန်ကိုနောက်မှာထားမယ်ဘာဖြစ်လဲဆိုတော့အတန်ကိုအရင်သွားလိုက်လို့ရှိရင်ပုံလေးကကြံနေခဲ့မှာမို့လို့ဖြစ်ပါတယ်ကျွန်တော်တို့ကပုံကိုပြထားလိုက်မယ်အတန်ဆုံးသွားတဲ့အချိန်မှာအဲ့ပုံဖျောက်ပြင်မယ်အားကြောင့်ဒီမှာကျွန်တော်တို့ basic ထဲက clear screen ကိုသုံးပါမယ် basic ထဲက clear screen သုံးပါအခုနေကျွန်တော်ပြန်သွားမယ်ဆိုလို့ရှိရင်ဟုတ်ပြီအဲ့တော့ radio sent ဒါကိုကျွန်တော်မြင်သာအောင်လို့ full screen နဲ့ကြည့်ပါမယ်ဒီဘက်ကနေပြီးတော့အတန်ရှည်ပို့မယ်အဲ့တော့ဒီဘက်ကိုရောက်သွားတဲ့အခါဘာလုပ်မယ်ဆိုတော့မရေးထားတဲ့အတွက်ကြောင့်ဒီမှာဘာမှမပြတာဖြစ်တယ်အားလေးကိုရေးကြည့်အောင်အဲ့တော့ဒီမှာကျတော့ကျွန်တော်တို့ကကုတ်ရေးတဲ့ချိန်မှာတစ်ခုချင်းစီခွဲမရေးတော့ဘူးစန်တာအတွက်ကောဒီပြန်ဖမ်းတဲ့လူအတွက်ကောတစ်ခုတည်းပဲရေးပါမယ်ပထမသင်ခန်းစာမှာလိုပဲ
အားကြောင့် number ရောက်လာလို့ရှိရင်ဘာလုပ်မလဲဆိုတဲ့ဟာလေးကိုဒီမှာရေးပါမယ်အဲ့တော့ဒီသင်ခန်းစာနေပြီးတော့ဘာကိုသင်သွားမလဲဆိုတော့ branching လို့ခေါ်တဲ့ဒါဖြစ်ရင်ဒါကိုရွေးမယ်ဟိုဟာဖြစ်ရင်ဟိုဟာကိုရွေးမယ်စသဖြင့် option တွေကရွေးချယ်စရာတွေကတစ်ခုခုကိုရွေးရတဲ့ branching လို့ခေါ်တဲ့ programming အကြောင်းကိုသင်ပေးပါမယ်အဲ့တော့ဒီမှာလို့တကယ်လို့ तू ကကိန်းဂဏန်းတစ်ခုရလာခဲ့လို့ရှိရင်အဲ့ကိန်းဂဏန်းကအတန်တူလားအတန်ရှည်လား तू စစ်ပါမယ်အဲ့တော့အတန်တူဆိုရင်ဘယ်လိုလုပ်မလဲအတန်ရှည်ဆိုရင်ဘယ်လိုလုပ်မလဲအဲ့တော့ရလာတဲ့ data လေးကဒီထဲဝင်လာမှာဖြစ်ပါတယ်ဒီ number က तू ဖမ်းလို့မိတဲ့ data လေးပါအဲ့ဒါလေးကိုကျွန်တော်တို့ကဆုံးဖြတ်ချက်ချဖို့အတွက် if ထဲမှာထည့်ပြီးတော့သုံးရမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာ logic ထဲမှာ if ဆိုတာရှိပါတယ်အဲ့ဒီ if လေးကိုကျွန်တော်တို့သုံးကြည့်အောင်တကယ်လို့ if ထဲမှာရလာတဲ့ number လေးက0ဖြစ်ခဲ့ရင်0ဖြစ်ခဲ့ရင်ဆိုတော့တူလားမတူဘူးလားဆိုတာ ਨੇ ကျွန်တော်တို့နှိုင်းယှဉ်ရမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကsorry တူလားမတူလားဆိုတာဒီထဲမှာကျွန်တော်တို့ကဒီတုံးလေးကိုသွားယူရမှာဖြစ်ပါတယ်ဒါကတော့ string တွေကိုတူလားမတူလားနှိုင်းယှဉ်တာဖြစ်ပါတယ် string ဆိုတာစာကြောင်းတွေစာလုံးတွေကိုနှိုင်းယှဉ်တာဖြစ်ပါတယ်အခုကိန်းဂဏန်းတွေကိုနှိုင်းယှဉ်မှာဖြစ်တဲ့အတွက်ကြောင့်ဒီသင်္ကေတလေးကိုကျွန်တော်ယူပါမယ်ဒီထဲကိုထည့်လိုက်ပါမယ်တကယ်လို့ဒါဒါဆိုဒီအိဗယ်ဘာဖြစ်သွားမလဲဆိုတော့တကယ်လို့ဒါရလာတဲ့တန်ဖိုးက0ဖြစ်ခဲ့ရင်ဒီ green နဲ့ရကောင်ကိုအလုပ်လုပ်ပါမယ်အဲ့တော့ဒါ if ရဲ့သဘောပါ if ကသူ့တွေကစစ်ဆေးချက်ဒီ expression လေးကိုစစ်ဆေးပါမယ်ဒီထဲက green နဲ့ရအရာလေးကိုဖြည့်ရှင်းလို့မှန်သွားခဲ့လို့ရှိရင်သူ့ရဲ့ဒီ block အောက်ထဲက block တွေကိုအလုပ်လုပ်ပါမယ်မမှန်ရင်တော့ကြော်သွားမှာသူ့ကို if ထဲကကောင်တခုမှအလုပ်မလုပ်တော့ဘူးကြော်သွားမှာဖြစ်ပါတယ်အဲ့တော့ if ကနှစ်ခုစစ်ရပါမယ်0ဆိုရင်တစ်ခုလုပ်မယ်1ဆိုရင်တစ်ခုလုပ်မယ်အဲ့တော့ radio ကနေပြီးတော့ကဏ္ဍတစ်ခုရလာလို့ရှိရင်0ဆိုလို့ရှိရင် तू ဘာလုပ်မလဲဆိုတော့0ဆိုရင် तू ကအတန်တိုလေးကိုပြမယ်အတန်တိုလေးထွက်ပေးမယ်အဲ့တော့ဒီဘက်ကအတန်တိုလေးထွက်မယ် data ပို့လိုက်မယ်ဟိုဘက်ကနေပြီးတော့အတန်တိုသင်္ကေတလေးမြင်ရမယ် LED လေးလင်းမယ်ပြီးလို့ရှိရင်အတန်တိုပြန်ထွက်လာသဘောတရားကတော့လွယ်လွယ်လေးပါပဲအဲ့တော့ radio ဆန့်ရလွယ်လို့ရှိရင်ကြံတဲ့ကောင်တွေအကုန်လုံးဒီဘက်ကို copy ကူးပါမယ် LED ကိုပြမယ်အတန်ထွက်မယ်ပြီးသွားလို့ရှိရင် clear screen လုပ်အဲ့တော့ LED ကိုပြမယ်အတန်ထွက်မယ် clear screen လုပ်အဲ့ဒါပထမ if လောက်0ဖြစ်ရင်အတန်တူတဲ့ဆိုင်နဲ့အလုပ်တွေကိုစောင့်ရမှာဖြစ်ပါတယ်အဲ့တော့လွယ်အောင်ဒါကိုပဲ duplicate လုပ်ပွားယူပါမယ်အတွင်းနဲ့ဝင်သွားဒီအောက်လေးကနေဆက်အဲ့တော့ဒီ if မှန်လို့ရှိရင်ဒီ block ထဲအကောင်အလုပ်လုပ်မယ်အဲဒီမှာလွဲသွားပြီ play တုံးနေပါသွားပြီ play တုံးနေဘလို့ပါသွားတော့ဒီအောက်ကြပါအဲ့တော့အတုံးလေးတွေနဲ့ဆက်တဲ့ချိန်မှာအားနည်းချက်တစ်ခုကတော့ဟိုရေးတာရှည်လာလို့ရှိရင်နည်းနည်းလေးအဲ့လိုအခက်အခဲရှိပါတယ်အဲ့တော့ပထမ if ဘလောက်မှာဆိုလို့ရှိရင်ဝင်လာတဲ့တန်ဖိုးဒီ0ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီ LED လေးကိုပြမယ်ဒီအတန်ထွက်မယ်ပြီး clear screen ပြန်လုပ်တကယ်လို့1ဖြစ်ခဲ့ရင်1ဖြစ်ခဲ့ရင်ဟောဒီမှာအတုံးရှည်လေးကိုပြမယ်ပြီးအပြည့်ညီမယ်ပြီးရင် clear screen လုပ်မယ်ဒါဆိုလို့ရှိရင်ဒီဘက်ကပို့လိုက်တဲ့အတိုင်းဟိုဘက်မှာပေါ်ပြီးတော့အတန်လည်းညီမှာဖြစ်ပါတယ်ဒါက if ရဲ့သဘောကိုလည်းသင်ပြီးသားဖြစ်သွားပါပြီ if နှစ်ခုရှိပါတယ်ဝယ်လာတဲ့ data ပေါ်မူတည်ပြီးတော့မှန်တဲ့ကောင်အထက်က block တွေလုံးမှာဖြစ်ပါတယ်မမှန်တဲ့ကောင်ကိုကြော်သွားမှာဖြစ်ပါတယ် if နှစ်ခုလုံးမမှန်ရင်နှစ်ခုလုံးကိုကြော်သွားမှာဖြစ်ပြီးတော့ if နှစ်ခုလုံးမှန်ရင်နှစ်ခုလုံးကိုအလုပ်လုပ်မှာဖြစ်ပါတယ်ဒီမှာတော့0နဲ့1ပဲပို့လိုက်တာဖြစ်တဲ့အတွက်ကြောင့်နှစ်ခုလုံးမှန်စရာအကြောင်းမရှိပါဘူးနှစ်ခုတည်းတစ်ခုမှန်ကိုမှန်ရမှာဖြစ်ပါတယ်အားလေးကိုတစ်ချက်စမ်းကြည့်အောင်ကျွန်တော် simulation လုပ်ကြည့်အောင်အဲ့တော့ဒီဘက်ကပို့တဲ့အတန်ဟိုဘက်ကလည်းကြားရပါတယ်အတန်နှစ်တန်ပြိုင်တူနီးပါးထွက်လာတာဒီဘက်ကပို့ရင်လည်းဟိုဘက်ကို data ဝင်ပါတယ်
အဲ့တော့အဲ့ဒါလေးကိုပစ္စည်းရှိရင်လည်းစမ်းကြည့်လို့ရပါတယ်ပစ္စည်းမရှိဘူးဆိုရင်လည်းကျွန်တော်တို့ဒီမှာပဲ simulation နဲ့စမ်းကြည့်လို့ရပါတယ်သဘောတရားကိုသိအောင်လို့ဒါကျွန်တော်တို့ပို့တဲ့အတိုင်းသွားတဲ့အဆင့်ပဲရှိပါသေးတယ်ပို့လိုက်တဲ့အတန်တူအတန်ရှည်တွေကိုစာရွက်မှာကူးရေးပြီးတော့ဘာပို့လဲဆိုတာသိအောင်စူးစမ်းအောင်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့အတန်တူတစ်ချက်အတန်ရှည်တစ်ချက်ဆိုရင် A အတန်ရှည်တစ်ချက်အတန်တူ၃ချက်ဆိုရင် B ဒီသင်္ကေတလေးသုံးပြီးတော့ဒီစာရွက်ဇယားလေးကိုကင်ပြီးတော့တယောက်နဲ့တယောက် data လှမ်းပို့ကြည့်ပါတစ်ဖက်ကနေဘာသာပြန်ကြည့်ပါဒါဆိုလို့ရှိရင်ဒီနည်းနဲ့ကျင်းနဲ့ပို့တဲ့ယူတဲ့သဘောတရားကိုသိသွားမှာဖြစ်ပါတယ်ဒါကတော့စိတ်ဝင်စားဖို့တော့ကောင်းပါတယ်အဲ့တော့ကွန်ပျူတာစနစ်က0နဲ့1ကိုအသုံးပြုပါတယ်အခြေအနေနှစ်ခုကိုအသုံးပြုပါတယ်ဒီမှာလည်းအတန်တူနဲ့အတန်ရှည်ဒီ button A နဲ့ button B နှစ်ခုကိုသုံးပြီးတော့ကိုလိုချင်တဲ့ data တွေပေးဖို့တာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ကဒီဘက်ကနေပြီးတော့ဟိုဘက်ကိုတစ်ခုခုပြောချင်တာပါအဲ့ဒါရွှေဈေးတွေဒီနေ့ကျသွားတယ်ဒေါ်လာဈေးတွေကျသွားတယ်စသဖြင့် information တွေကိုတစ်ဖက်ကနေတစ်ဖက်ကိုလှမ်းပြောချင်တာပါအဲ့ဒီအရေးကြီးတဲ့အချက်လက်တွေကိုသူများတွေသဘောမပေါက်အောင်ရဲ့ပေးဖို့တဲ့အခါမှာလွယ်ကူအောင်ရဲ့အန်ကုတ်လုပ်ပြီးပေးဖို့ပါတယ်အဲ့ဒီခုနကကိုပြောချင်တဲ့စကားကိုအတန်တူနဲ့အတန်ရှည်နှစ်ခုတည်းနဲ့ပဲကိုစားပြုပြီးတော့ဖော်ပြနိုင်ပါတယ်အင်မတန်ဒါစိတ်ဝင်စားဖို့ဒါပြောစရာလဲကောင်းစိတ်ဝင်စားစရာလဲကောင်းပါတယ်စမ်းသပ်ကြည့်ပါအဲ့တော့ဒီမှာကျွန်တော်တို့ကတစ်ခုပြင်ပြီးတော့ရေးကြည့်ပါမယ်ဒီမှာ if နှစ်ခုကိုကျွန်တော်တို့သုံးထားပြီးတော့စစ်ထားတာပါရေဒီယိုမှာ data ရလာတဲ့အချိန်မှာဟိုဘက်ကပို့လိုက်တဲ့ data ကို0လား1လားဆိုပြီးစစ်တာပါအဲ့လိုစစ်တဲ့အချိန်မှာ if နှစ်ခုမသုံးဘဲနဲ့ if s သုံးရင်လည်းရပါတယ်အဲ့တော့ if s ကိုသုံးဖို့အတွက်ဆိုရင်ဒီမှာဒီ loop တွေကနေ sorry logic တွေကနေပြီးတော့ if s ကိုတစ်ခါတန်းရွေးလို့ရပါတယ်ဒါမှမဟုတ် if ကိုပဲဒီမှာပေါင်းလေးထပ်နှိပ်လိုက်လို့ရှိရင် s ပေါ်လာပါလိမ့်မယ် if s ရဲ့သဘောကတော့တစ်ခါပဲစစ်မယ်0ဖြစ်လားစစ်မယ်မဖြစ်ရင်ဘာဖြစ်ဖြစ်0ကလွယ်ရင်ကျန်တဲ့ဟာဖြစ်ရင်ဒီကောင်အလုပ်လုပ်မယ်ဆိုတဲ့သဘောပါကျွန်တော်တို့က0မဟုတ်ရင်1ပဲရှိရဖြစ်တဲ့အတွက်ကြောင့်တန်းပြီးတော့ဒီလိုရေးလို့ရပါတယ်တစ်ခုထပ်စစ်စရာမလိုတော့ဘူးဘလောက်တုံးနေလဲချွေတာပြီးသားဖြစ်သွားတယ်အဲ့တော့ if နှစ်ခုဆိုလို့ရှိရင်နှစ်ခုလုံးမှန်တဲ့အခြေအနေရှိနိုင်ပေမဲ့ if s မှာတော့တစ်ခုပဲမှန်ရမှာဖြစ်ပါတယ် if မှန် if တွေကအလုပ်လုပ်မယ် if မမှန်လို့ရှိရင်တော့ s တွေကအလုပ်လုပ်မယ်နှစ်ခုတည်းတစ်ခုကိုရွေးရတာဖြစ်ပါတယ်ဒီမှာဆိုရင်အတန်တူသင်္ကေတပြမလားအတန်ရှည်သင်္ကေတပြမလားဆိုတာကိုရလာတဲ့ကဏ္ဍက0ဖြစ်လားမဖြစ်လားစစ်ပြီးတော့0ဖြစ်ရင်တော့အတူပြမယ်0မဖြစ်တာနဲ့အတန်ရှည်ပြမယ်ဆိုပြီးတော့တခါလေးယူဆလိုက်တာဖြစ်ပါတယ်အဲ့တော့စမ်းသက်ရေးသားကြည့်ပါအားလုံးကိုကျေးဇူးတင်ပါတယ်